COVID လိုမျိုးကြဲကြဲပြန့်ပြန့်ကြီးဖြစ်ဖို့တော့နေပါတယ်အခု COVID မှာလူသန်း600လောက်3နှစ်အတွင်းမှာဖြစ်သွားတယ်တည်တာက6သန်းလောက်ပဲရှိတယ်ဆိုလိုတာ100ခန်းလောက်ပဲတည်တယ်ဒီကျန်းငယ်တုတ်ကွေးကြတော့ဖြစ်ရာရဲ့တဝက်သေးပါ1000ဖြစ်တယ်900သေးသွားတယ်ဆိုအဖြစ်များရင်များသလောက်တည်နိုင်တဲ့တချို့လူတွေအတွက်ပို့ပြီးတော့အန္တရာယ်ရှိတယ်ဆိုလိုတာနှစ်ယောက်မှတယောက်တည်မယ်ဆိုတာတော်တော်ကိုကြောက်စရာကောင်းတယ်အဲ့တော့ဓမ္မပြည်မှာလည်းကျန်းငယ်တုတ်ကွေးဖြစ်ခဲ့ဘူးတယ်အဲ့တော့2004 2005မှာကျန်းငယ်တုတ်ကွေးတွေဖြစ်ခဲ့တယ်ချက်ဒီအများကြီးရှင်းလဲရတယ်ချက်ချန်ဒီမှာလည်းနေအနှံ့မှာပဲအဲ့လိုဖြစ်ခဲ့တယ်အဲ့တော့တချို့နိုင်ငံတွေမှာကြတော့သူကချက်ကနေပြီးတော့ခိုးတွေကိုကူးတယ်စားကလေးတွေကိုကူးတယ်ဒီချက်သားကိုစားမိတဲ့ကြောင်တွေကိုကူးတယ်ဒါအပြင်ချက်သားစားတဲ့ကြားတွေပါကျန်းကတုတ်ကွေးရောကကူးတဲ့အနေထားတွေဒါလွန်ခဲ့တဲ့အနှစ်20တုန်းကဖြစ်ခဲ့ပါတယ်ဖြစ်ခဲ့တဲ့ကြောင့်ကျွန်တော်တို့ကဒီချက်ကိုချက်အောင်ချက်ဆိုပြီးတော့ကျွန်တော်ပညာပေးခဲ့ရတယ်လုံးဝတဲ့အနှစ်20ရပါဘယ်လဲဆိုတော့ချက်သားချက်အောင်ချက်ဖို့လိုတယ်သို့သောချက်ငတ်တုတ်ကွေးဖြစ်လို့ပေါ့လေဒီတက်ဖြတ်လဲရတဲ့ချက်တွေငှက်တွေကိုကြတော့စားလို့မရဘူးချက်လို့မသိဘူးသူ့ကိုင်တဲ့အချိန်မှာကိုကူးနိုင်တယ်အထူးသဖြင့်ကဒီအခုကိုဗစ်လိုပါပဲဒီကျန်းကတုတ်ကွေးယောဂပူကလေချောင်းနဲ့နေပြီးတော့ကြက်တည်းရဲ့လေချောင်းနဲ့နေပြီးတော့ဟောလေယောဂဖြစ်ပြီးတော့သွားတော့လူတွေကကြက်ကိုဘလို့တဲလေးရှိလဲလက်နဲ့တဲမယ်ဆိုရင်ခြေရောက်ကနေကင်ပြီးတော့ဇောက်ထိုးတဲတဲ့အခါမှာဒီကြက်လေချောင်းနဲ့နေလမ်းတစ်လျှောက်လုံးမှာဒီ H5N1 ဆိုရဲကျက်တုတ်ကွေးဗိုင်းရပ်စ်ပိုးတွေကကျပြီးတော့ဖြစ်လာနိုင်တယ်နောက်တစ်ခုကလည်းကြက်တည်းထဲမှာကြက်နာတွေပါလာရင်ကျအကောင်းအနေနဲ့ရောလို့မရဘူး။သို့သောဈေးထဲမှာစက်သားအနေနဲ့ရောင်းတဲ့အခါကျတော့ဒါပြဿနာဖြစ်လာတယ်။အဲ့တော့မြန်မာနိုင်ငံမှာကံကောင်းတာစက်တီမှာယောဂရဖြစ်တယ်မကဘူး။လူမှလည်းကုခဲ့ဘူးလေ။ရှမ်းပြည်အရှိပိုင်းမှာလူတယောက်ကိုပဲကုတာကိုတွေ့မိတယ်။အဲ့ဒီတယောက်ထဲရလည်းပဲမသေးတဲ့ကြောင့်ကျွန်တော်တို့ကရာနှုန်းပြည့်ရှင်သန်တဲ့အနေထားမြန်မာပြည်မှာဖြစ်တော်တော့လူတွေကပော့ဆတ်သွားကြတယ်။အဲ့တော့တရားအသက်အန္တရာယ်အတွက်ကိုအရန်စိုးရင်ရပါတယ်။ဒါပေမဲ့လူတွေအပြုအမူတွေမှာဘာတွေပါနေသလဲဆိုတဲ့အခါကျတော့ဒီစက်သားကဈေးကြီးတယ်ဆိုတဲ့အခါနှမျောတယ်။နှမျောတော့တချို့ကျတော့ဘာလို့လဲဆိုတော့မတက်လဲမတက်ရဘူးခြံကြီးကိုဖွင့်ပြီးလွတ်ပစ်လိုက်လွတ်ပစ်လိုက်ကောအဲ့မှာစက်တရားကိုရွာနီးချုပ်ဆက်တွေရောက်ကုန်ကြတဲ့အခါမှာလူငယ်တွေကလေးတွေကဖမ်းပြီးတော့ချက်စားလိုက်တာတွေရှိတယ်။ကံကောင်းလို့အဲ့ဒီလူတွေမှာကျန်းကတုတ်ကွေးယောဂကူးတာကိုမခံရဘူး။ဒါပေမဲ့ဖြစ်နိုင်ကြီးတွေအကုန်လုံးကဒီကျန်းကတုတ်ကွေးယောဂဖြစ်ပြီဆိုရင်သူ့တတ်တဲ့နေရာမှာများသောအဖြစ်တော့သူကဘီးရှို့ပြီးတော့တတ်ကြတာများတယ်။အခုကိုဗစ်ကူးလို့ဒီအသက်ခံရတဲ့ဒီမွေပါမျိုးတွေဆိုလို့ရှိရင်လည်းသူတို့အရန်ကိုတတ်မိုးရှိတဲ့ဆုံးရှုံးမှုကြီးတွေဖြစ်ခဲ့ရတယ်။အစားထိုးလို့မရတဲ့ဆုံးရှုံးမှုတွေဖြစ်တယ်။မြန်မာပြည်မှာကျတော့ဆက်လက်ပြီးတော့ဒါဒီလိုပဲမွေးနေကြတယ်အဲ့တော့မွေးတဲ့ညမှာခြံမွေးပေါ့လေဒီ cage ပေါ့လေမွေးတဲ့ဟာနဲ့အလွတ်မွေးတဲ့ချက်ဒီခြံထဲမှာပဲလွတ်ထားတဲ့ free range ချက်တင်နေမတူဘူးအဲ့တော့ခြံထဲမှာပဲဒီလိုပဲရှောက်သွားနေတဲ့ချက်တွေကြတော့အကယ်၍များသူ့မှာယောဂကူးပြီဆိုရင်သူကလူတွေကူးဖို့အခွင့်အလမ်းပုံများတယ်အဲ့တော့အဲ့ဒီချက်တရားလည်းပဲခဏရင်နည်းနည်းရှိရင်ချက်မှာယောဂမရခင်လူကူးပြီးလူသိနိုင်တယ်အဲ့ဒါကိုသိတာဘူးလို့ရတယ်အဲ့တော့ခြံကြီးနဲ့မွေးတဲ့ချက်တွေကြတော့သူတို့ကဒီခြံထဲမှာပဲနေရကြမှာကိုယ်ခံအားကတော့သိမ့်မကောင်းဘူးအဲ့တော့ဖြစ်လာရင်ချက်တရားအတုံးဆုံးသိတာပဲဒါပေမဲ့ဒီအတုံးဆုံးသိတဲ့တည်းကြောင့်လူသိမှုမှာနည်းနည်းနည်းသွားတဲ့သဘောတော့ရှိတယ်အဲ့ဒီသဘာဝတွေရှိတော့ကျွန်တော်တို့ကအခုကအိမ်မှာတတိုင်မွေးပြီးတော့လွတ်ထားတဲ့ချက်တွေဆိုရင်ကျွန်တော်တို့သတိထားရတော့မယ်အခြေအနေရှိတယ်။ဒီချက်တွေနဲ့ဘဲတွေနဲ့မထိတွေ့အောင်ဆောင်ရရမယ်။ပြီးတဲ့အခါမှာကျွန်တော်တို့အနေနဲ့ဆောင်းခိုးငှက်တွေရှိတဲ့နေရာကိုသွားလို့မရဘူး။သွားခဲ့ရင်လည်းထိကင်လို့မရဘူး။
ဖြစ်နိုင်ရင်တော့တင်းငတ်တွေကိုဖမ်းလို့မရဘူးတတ်လို့မရဘူးချက်စားလို့မရဘူးအကြောင်းကိုလည်းညာသောဖြင့်စောက်ကုန်ငတ်တွေကိုမဖမ်းကြနဲ့မတတ်ကြနဲ့ဈေးမတင်ကြနဲ့လို့ဒါပြောကြတာပဲသို့တော်လည်းပဲဈေးထဲမှာတင်ရောင်းနေရတယ်အများကြီးပဲတွေ့ရတယ်အထူးသဖြင့်အဲ့ဒီလုံခဲ့တဲ့နှစ်ဆယ်နီးပါးပေါ့လေချက်တွေကိုဒါလူတွေကမှဆိုလို့စိုင်းတင်မရောင်းဘူး ပိတ်ပင်ခဲ့တယ်ချိန်ရှိခဲ့ဘူးလေအဲ့တော့ဘာလို့တလဲဆိုတော့ဈေးတွေကဒါကျွန်တော်ကိုယ်တိုင်တွေ့တာပါချက်ကိုမရမ်းရဘူးဆိုတော့အဲ့ဒီချက်သားတွေကိုအောက်မှာထားပြီးတော့အဲ့ဒီပေါ်မှာငါးတွေနဲ့အုပ်ပြီးတော့ရောင်းတယ်ဆိုလိုတာဒီလူတွေကိုအဲ့အန်ရရှိပါတယ်လို့ပြောပေမဲ့ရဖို့စားဖို့အတွက်လုံနေကြတဲ့လူတွေဟာလိုက်နာခြင်းမရှိတော့ ကိုယ်တိုင်တွေ့ခဲ့ဘူးပါတယ်အဲ့တော့ချက်တူငါးနဲ့ဥပီရောက်တော့တောင်းတအောင်တော့မသိဘူးပေါ့သို့တော်လည်းပဲယောဂကုသရာရှိတာတော့ကုတာပါပဲအဲ့ဒါကြောင့်မလို့ဒါတွေကိုသတိထားဖို့ကလူလာတယ်အခုပြန်ပြီးတော့အရေးတကြီးသတိထားဖို့လူလာတယ်ဆိုတဲ့အကြောင်းကိုတော့နှုတ်ဆော်ခြင်းနဲ့ဖြစ်လာရင်စီးပွားရေးဆုံးရှုံးမယ်မွေးထားတဲ့တတော်တွေထိခိုက်မယ်ဒါဖြင့်ကိုကိုနှက်ကလည်းစမ်းနှက်ရိတ်ကဘူးလို့မ
COVID lupa ni, tapi memang tu baru virus kat dia agai nung COVID kat tiba ni, cengnya tu kuipsi lah ini, mahasiswa agai nung tiba ni, ni yang macam tiap tiba ni, kangkang buat cuaca memang bosi, kuku kuku kangkang je, kagui buru, luni resolusi, tapi dia seni, dia macam mana?